โอเคเสียซอกเลยสิครับเนี่ยดีตะနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးစာချုပ်ပေါ့လေ NCA ကဒီစစ်ကောင်စီဘက်ကနေပြီးတော့စပြီးတော့ချိုးဖောက်ခဲ့တယ်လိုက်နာဖို့မလိုတော့ဘူးပြက်ပြက်သွားပြီဆိုပြီးတော့ဆရာတို့ KNU ကရင်မျိုးသားအစည်းအဝေးကနေပြီးတော့ဒီကြေညာလိုက်တယ်တင်းသာရှင်းလင်းပွဲမှာတရားဝင်ထုတ်ပေါ်ကြေညာလိုက်တယ်ပေါ့လေအဲ့တော့အခုဒလော့ဆယ်မှာဒီ NCA စာချုပ်ကိုဆက်ပြီးဖတ်တွယ်နေတဲ့တခြားတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုရောဆရာတို့ KNU နေနဲ့ဗာများတိုက်တွန်းပြောကြားခြင်းပါလဲဗျဟုတ်ကဲ့ NCA ကတော့ကျွန်တော်တို့ KNK မြို့သားအစည်းအဝေးအတွက်ကတော့ပြက်ပြက်သွားပြီဖြစ်တယ်လို့ကျွန်တော်တို့ထုတ်ပြန်ကြေညာခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့ခေါင်းဆောင်တွေကိုယ်တိုင်၌ကိုကလည်းပြောဆိုအသိပေးခဲ့ပြီဖြစ်ပါတယ်အကြံနဲ့တိုင်းသားဖွဲ့စည်းလို့တော့ကျွန်တော်တို့အနေနဲ့ပြောကြားလို့တာကတော့စောင့်ကြည့်နေတဲ့အချိန်တစ်ခုတိုင်းတိုင်းကြော်လွန်သွားပြီဖြစ်တယ်ဆိုတာတော့ကျွန်တော်အနေနဲ့အတိအပေးပြောကြားလိုပါတယ်လို့ဒီစောင့်ကြည့်နေတဲ့အခြေအနေကြော်လွန်သွားတာနဲ့အမျှကျွန်တော်တို့ဆုံးဖြတ်ချက်တစ်ခုကိုပြည့်ပြည့်တသားဆရာနာရှင်ဘက်ကိုကျွန်တော်တို့ဆက်လက်ပြီးတော့ပြည်သူလူထုနဲ့အတူပူးပေါင်းပါဝင်ဖို့လိုအပ်နေပြီလို့လည်းကျွန်တော်ပြောချင်ပါတယ်ကျွန်တော်ရဲ့သဘောထားအရကတော့ဒီစောင့်ကြည့်နေတဲ့ကာလကိုကြော်လွန်ပြီးတော့ပြည့်ပြည့်တသားပေါ့နော်ဆုံးဖြတ်ချက်ချဖို့လိုအပ်လာပြီဆိုတာကိုပဲကျွန်တော်တို့ကတော့အတိအပေးပြောချင်တာပေါ့နော်စကားစားရဲ့အခြေအနေကလည်းတော်တော်လေးရင်းရိုင်းလာတဲ့အပေါ်မှာကျွန်တော်တို့ရဲ့တော်လိုင်းရင်အားစုကလည်းတိုးပြီးလှုပ်ဆောင်နိုင်တဲ့အချိန်မှာသူတို့အနေနဲ့စောင့်ကြည့်နေတဲ့အခြေအနေကိုမပြေလည်သင့်တော့ဘူးလို့ကျွန်တော်တို့ဒီကပြောချင်ပါတယ်ဟုတ်ကဲ့ဆရာခင်ဗျဒီ KNU ရဲ့18ချိန်မြောက်ညီလာခံအပြီးရက်တရာပြီးလှုပ်ဆောင်ချက်တွေနဲ့ပတ်သက်လို့ဆရာတို့ KNU ထင်းကျုံနယ်မြေထဲမှာပေါ့လေအေးနိုင်ငံရေးလူမှုရေးစီးရေးစတဲ့အရေးကြီးစားရတယ်မှာပြုပြင်ပြောင်းလဲမှုတွေတဲ့မှာအဓိကအနေနဲ့ဘာတွေတိုးတက်ဖြစ်ပေါ်လာတယ်လဲဗျဟုတ်ကဲ့ကျွန်တော်တို့18ချိန်မြောက်ညီလာခံအပြီးပေါ့နော်ရက်တရာပြည့်လောက်ဆောင်ချက်အနေနဲ့ဟိုအထူးသဖြင့်တော့ကျွန်တော်တို့ရက်တရာပြည့်မှာကျွန်တော်တို့ဘာတွေပြင်ဆင်ထားလဲဆိုတာတော့အဓိကကျွန်တော်တို့ပြောချင်တာဖြစ်ပါတယ်နောက်ပြီးတော့လည်းပဲရက်တရာပြည့်နောက်ပိုင်းကျွန်တော်တို့ဘာတွေရှိဆက်လောက်ဆောင်ဖို့ဆိုတာလည်းကျွန်တော်တို့တင်ပြခဲ့ပြီးဖြစ်ပါတယ်ရက်တရာပြီးတဲ့နောက်ပိုင်းကျွန်တော်18ချိန်မြောက်ခေါင်းဆောင်တွေရဲ့ရှေ့ဆက်လောက်ရမယ်အလုပ်တွေထင်ပါတော့အဓိကအဖြစ်နိုင်ငံရေးရလူမှုရေးစီးရေးဆိုတဲ့ဟောကအပိုင်းတွေကိုကျွန်တော်တို့အဓိကဆောင်ရွက်ဖို့လိုအပ်တယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့လက်တလောဖြစ်ပေါ်နေတဲ့နိုင်ငံရဲ့အခြေအနေများဆိုရင်ဒီစစ်အာဏာရှင်မရှိတော့ဖို့အတွက်ကြောက်ကြဖို့အတွက်ကျွန်တော်တို့အဓိကဆောင်ရွက်မှာဖြစ်တဲ့ပုံမှာဒီလုံငန်းစဉ်ကြီး3ခုကိုကျွန်တော်တို့အဓိကဆောင်ရွက်ရတာဖြစ်ပါတယ်အခုလက်ရှိချိန်နေမှာလည်းပဲကျွန်တော်တို့ပြင်ဆင်မှုတွေရှိနေတဲ့ပုံမှာတစ်ချိန်တည်းပဲကျွန်တော်တို့ဒီပြင်ဆင်ထားတဲ့ရှေ့လုံငန်းစဉ်တွေပေါ်ကျွန်တော်တို့ကောင်းထည့်ဖို့ကြိုးစားနေတယ်ဟုတ်လဲကျွန်တော်တို့ပြောချင်ပါတယ်ဟုတ်ကဲ့နိုင်ငံရေးအုပ်ချုပ်ရေးနဲ့ဒီစီးရေးပတ်ဆိုင်မှာတော့တိုးတက်ပြောင်းလဲမှုတွေကိုတော့ကျွန်တော်တို့တွေ့နေရပါတယ်လို့တော့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာအဲစီအရဆိုလို့ရှိရင်ဒီဆရာတို့ကရင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေကစစ်ကောင်စီရဲ့ခြေကုပ်စခန်းဖြစ်တဲ့ဒီလက်ခတ်တောင်ကုန်းပေါ့လေဒီ KNL အပါအဝင်ဒီ PDF တွေနောက်ဟိုစစ်ကြောင်းလိုက်တပ်ပေါင်းစုတွေကနေပြီးတော့တိမ့်ပိတ်ထားတာအဲတက်လာနေပါရှိနေပေါ့လေအဲ့တော့အဲ့ဒီစခန်းကိုလည်းစစ်ကောင်စီကသူတို့ရဲ့ပြန်တယ်ထိန်းချုပ်နိုင်ဖို့အတွက်ကိုသူတို့အင်အားအလုံးရင်းနဲ့ပြန်ပြီးတော့တိုက်ခိုက်နေတာတွေ့ရပါတယ်ဟိုပြီးခဲ့တဲ့ August 15ရက်နေ့14-15ရက်နေ့တော့လည်းတော်တော်လေးပြင်းပြင်းထန်ထန်တိုက်ပွဲဖြစ်ပွားခဲ့တယ်ဆိုတာလည်းကျွန်တော်သိထားရပါတယ်အဲ့တော့စီးရေးပိုင်းအခြေအနေဘယ်လိုများပြောချင်ပါလဲဗျစီးရေးပတ်ဆိုင်ရမှာဆိုရင်လည်းပဲကျွန်တော်တို့ကောင်းကောင်းတင်ပြခဲ့တယ်လို့စကားစဘက်ကတော့လောလောဆယ်သူတို့ရဲ့အင်အားတော့တော်တော်လေးဆောက်ရုံနေတာကိုကျွန်တော်တို့တွေ့ရတယ်လို့ဒီမြေပြင်နေထားမှလည်းပဲသူတို့တပ်တွေရဲ့ဟိုကြဆုံမှုတွေကပိုပြီးများလာတယ်ဆိုတော့လည်းကျွန်တော်တို့တိရမှာဖြစ်ပါတယ်ပေါ့နော်အဲဒါကြောင့်မို့စီရင်နေပတ်သက်လို့ကတော့စကားစဘက်ကတော့အင်အားတော်တော်လေးချိနေနေတဲ့အနေထားမှာကျွန်တော်တို့တွေ့ရတယ်လို့ပြောနိုင်ပါတယ်လက်တလောအနေထားရလည်းပဲလက်ခတ်တောင်မှာသူတို့အင်အားလုံးရင်းနဲ့ပြန်လဲထိုးစစ်ဆင်နေတဲ့အခြေအနေမှာကျွန်တော်တို့ကြုံတွေ့နေရပါတယ်လောလောဆယ်ထိုးစစ်ခြေနေကလည်းပဲသူတို့ရဲ့အကြဆုံတွေလည်းတော်တော်များနေတာကိုကျွန်တော်တို့တွေ့ရပါတယ်ဒီပိုင်းရောက်ကရင်တိုင်းရင်းသားကရင်လူမျိုးတချို့ကထောက်ပြနေကြတဲ့ဒီကရင်ပြည်နယ်တွေကမြောက်ပိုင်းမြို့နယ်တွေမှာပေါ့လေဒီတရုတ်မျိုးသစ်စီမံကိန်းရဲ့ဒုစရိုက်လုပ်ငန်းတွေထဲမှာက
KNU ထိပ်ပိုင်းကောင်းဆောင်တွေပါဝင်ပတ်သက်နေတယ်ဆိုတဲ့ဆွဆွဲချက်ကိုရော KNU နေနဲ့ဘလို့များဖြည့်ရှင်းမလဲအဲ့ဒါလေးလည်းသိပြရသေးဗျဒီတရုံမျိုးသစ်စီမံကိန်းတွေနဲ့ကျွန်တော်တို့တချို့သောကင်ရမျိုးသားတွေရဲ့ဟိုအထင်မြင်ပေါ့နော်သူတို့အဲ့ဒီပုံမှာတော့ကျွန်တော်တို့လက်ရှိတော့ဂိုင်းတွယ်မှုတွေစတင်ဆောင်ရွက်နေပါတယ်စုံစမ်းစစ်ဆေးမှုတွေအဓိကကျွန်တော်တို့ဆောင်ရွက်ရပါတာဆောင်ရွက်ရတာဖြစ်ပါတယ်စုံစမ်းစစ်ဆေးမှုမရှိဘဲနဲ့ကတော့ကျွန်တော်တို့ဘလို့မှဘာမှအတိအကျဟုတ်တီပြုလို့မရတော့ဘူးလေကျွန်တော်တို့ပြောချင်ပါတယ်လို့ဟုတ်ကဲ့ဆရာဆော့ကလစီခုလိုပြသပေးတာကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့